လာပါခင်ဗျာကျွန်တော်ဖောက်ပန်းဒီနေ့ကြတော့ကျွန်တော်တို့ဖောက်ပန်းအောင်မဘဲဦးပေါ့နော်ဘဲဦးဖောက်ပန်းအောင်မကျွန်တော်နှစ်ယောက်ထိုင်နေနှစ်ယောက်ထိုင်နေဖြစ်သွားပြီဒါကြတော့နည်းနည်းလေးအနေအားပေါ့နော်ဒီစတီထားမဲ့နေရာနည်းနည်းလေးနေရာချင်းတဲ့လူအတွက်ကြတော့ဒီနှစ်ယောက်ထိုင်နေစံပြမယ်ခင်ဗျာသုံးယောက်ထိုင်နေလေးရှိတယ်ဒီနေရာမှာသုံးယောက်ထိုင်နေလေးရှိတယ်ပေါ့ဒါနှစ်ယောက်ထိုင်မှာခင်ဗျာစိုက်ပြေးတူးပြေးခါတယ်ဒါလေးတွေဝယ်မယ်ဆိုလို့ရှိရင်တော့တခါလေးတက်တာပဲဒါရတော့ကျွန်းနေရတော့ဒီတဲ့အတိုင်းပဲဒါဆိုလို့ရှိရင်အခုဒါပြီးပြီမှားမယ်ဆိုရင်အစင်သင်းရပြီဟယ်လိုလောက်လိုက်တယ်နဲ့ကျွန်တော်ဒီ CVN နဲ့ဖုန်းပေါ်ပြခဲ့ပြီးတော့ဒါအရင်အရောက်တခါလေးပို့ဆောင်ပေးပါလားခင်ဗျဒါစတီပေါက်ပန်းနဲ့ကျွန်တော်တို့ဒီဒူအဝါဒီမှာအောက်မှာ6လောက်ဒီမှာအစကျွန်တော်ပန်းထိုးထားတယ်ပေါ့နော်အပေါ်ဒီပေါင်ဒီမှာအစကျွန်တော်ပြည့်ပြည့်စုံဒီမှာမှုထိုးထားတယ်ပန်းလေးတွေပြည့်စုံလှအောင်ပေါ့နော်ခိုင်ခက်ခက်နဲ့လည်းပါလေးဖြစ်အောင်ပါတယ်အားလုံးကျေးဇူးပါဗျမာမယ်ဆိုတော့ကျွန်တော်တို့အဆင်သင့်ရပြီဆိုတော့ကျွန်တော်အကြောင်းကြားတဲ့သဘောပါခင်ဗျအားပေးဖို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးပါတယ်ဗျ